မင်္ဂလာပါရှင်မနေ့ကခေတ်တစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတချို့ကိုတင်ဆက်ပေးပါရောင်းမယ်ပထမအောင်ဆုံးပခုတ်ကူမျိုးနဲ့တာကြီးတော်ရေနံမြေရဲ့စကံကိုမြိုင်ပကဖာမှာရဲဘော်တအူကရဲအသွင်ယူ၍ဝန်းရောက်ပြီးတနက်သုံးလနဲ့ခရမ်းများယူဆောင်နိုင်ခဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မကွေးတိုင်းပခုတ်ကူမျိုးနဲ့တာကြီးတော်နင်းမြေရေနံမြေရဲ့စကံကိုမြိုင်ပကဖာမှာရဲဘော်တအူကရဲအသွင်ယူ၍ဝန်းရောက်ပြီးတနက်သုံးလနဲ့ခရမ်းများယူဆောင်နိုင်ခဲ့ကြောင်းမြိုင်ပကဖာမှာတာဝန်ရှိသူတအူကပြောကြားပါတယ် 73ရက်နေ့ညနေ9:30ခန်းမှာမြိုင်ပကဖားမှစနစ်တကျတင်နံပေးကတက်ရှုထိတ်ထားတဲ့ရဲဘော်ကနေအလင်းငတ်အခွင့်ကောင်းယူကာ G3 တနက်3လဲနဲ့ Uzi တနက်တလက်တုတ်ကိုခိုးယူပြီးထွက်ပြေးခဲ့ကြောင်းသိရပါရဲထို့ထို့လက်နက်များခိုးယူပြီးထွက်ပြေးလာစဉ်တအူးနဲ့မနိုင်မနှင်းဖြစ်ပြီးအကျန်းဖက်စစ်ကောင်းစီတပ်သားများကလိုက်လံပစ်ခဲ့တော့မှ Uzi တနက်မှာပြုတ်ကျခြေရိုက်ခဲ့ကြောင်းထို့ထို့ထွက်လာတဲ့ရဲဘော်ကိုမြိုင်ပကဖားတပ်ဖွဲ့ကကင်းရဲဘော်များက ခုကံကာကွယ်ပြစ်ခတ်ပေးတဲ့ဖြင့်အထူးကိမရှိလွတ်မြောက်လာခဲ့ကြောင်းသိရပါဗျ။ထွက်ပြေးလွတ်မြောက်လာတဲ့ရဲဘော်နဲ့အတူ G3 တနက်3လက် G ပေါင်း5ကို 7.82G အတောင်80ကိုအောင်မြင်စွာရယူနိုင်ခဲ့ပြီးအကြမ်းဖက်စက်ကောင်စီတပ်တွင်ဝင်းရောက်ကလက်နက်ယူနိုင်ခဲ့တဲ့ PR တပ်ဖွဲ့ဝင်ရဲဘော်ကိုမြိုင်ပကဖာမှငွေကျပ်300ချင်းမြစ်ပေးခဲ့ကြောင်းသိရပါတယ်။ယခုလှုပ်ဆောင်မှုမှာပါဝင်တဲ့တပ်ဖွဲ့နှုတ်ဦးမှမြိုင်ပကဖာတပ်ဖွဲ့ဝင် PR ရဲ့ ကံမတက်ပေါင်းစုတက်ဖွဲမှာရဲဘော်တို့ဖြစ်ပြီးဆွတ်ဆော့စားစားလှုပ်ဆောင်နိုင်ခဲ့ခြင်းဖြစ်ကြောင့်မြန်မြန်ပါကားဖောင်းမှထုတ်ပြန်ထားကြောင်းသိရပါဗယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့မိုးမောက်ဒါဆိုင်ခံလာရ230ခုအထိုင်းတန်းရေစကန်ကိုတိုက်ခိုက်သိမ်းပိုက်မှုစစ်တပ်ဖက်မှ40ခန်းတေစုံလက်နက်200ကျော်သိမ်းဆည်းရရှိတဲ့အကြောင်းကိုတင်ဆက်ပေးပါမယ် ကံချိန်ပြင် Hence, းနဲ့မုံမောင်မြို့နယ်အတွင်းဒါဆိုင်ခမ်းလာရ130ခွန်အထိုင်းတက်ရင်ကို KAI ဦးဆောင်သောမဟာမိတ်တပ်များကတိုက်ခိုက်သိမ်းပိုက်ခဲ့ရာစစ်တပ်မှ40ခန့်သိမ်းဆုံးပြီးလက်နက်ကြီးလက်နက်ငယ်200ကျော်သိမ်းဆီရရှိကြောင်းမြေပြင် KAI တရင်းချင်းမြစ်ကပြောဆိုပါရသည်။ဇန်မာနေမတ်လ14ရက်နေ့မွန်လဲဆန်းနယ်မှနေမြင့်30ခန့်မှမုံမောင်မြို့နယ်ရှိအချမ်းဖက်စစ်တပ်ရဲ့ခမ်းလာရ130ခွန်အထိုင်းတက်စကံကို KAI KPT ရဲ့ပူးပေါင်းတပ်ဖွဲ့ကအပြီးတတ်သိမ်းပိုက်ရရှိခဲ့ခြင်းဖြစ်ကြောင်း လန်နေချင်းလန်နိုင်ငံရဲ့၂00ကျော်ဒိန်းစီယာရှိကအကျန်းဖက်စစ်ကောင်းစီဘက်မှ၄၀ခန့်ထိခိုက်ဒဏ်ရာရရှိပြီးတိတ်ဆုံးခဲ့ခြင်းဖြစ်ကြောင်းသိရပါဗောမောင်မျိုးနဲ့စက်နံမိုင်းအကွာမှာရှိတဲ့စားကားခ200ကျက်လက်အောက်ခံခံလိုက်ရ130ခွန်အထိုင်းတပ်ရင်းစကန်ကိုမွန်လဲစက်နံမိုင်းမြင့်နဲ့30မအပိသက်သိမ်းပိုင်နိုင်ခဲ့ပါဗျ လနဲ့ငယ်အလက်တရာကျော်ရရှိခဲ့တဲ့လနဲ့ကြီးတွေလည်းအများကြီးရတယ်လနဲ့ကြီးလနဲ့ငယ်အလုံးပေါင်းအလက်၂၀၀ကျော်တိမ့်စီရရှိပါသေးတယ်စစ်ခွေးတည်ဆုံမှုများတယ်ခရဲရွှေတွေရေတွက်လို့မကုန်သေးဘူးဟု KIE ရဲ့စီးရေတရင်းရင်မြက်ကပြောဆိုပါရတယ် KIA ကဒိန်ပိုင်လိုက်တော့ဒါဆိုင်ခန့်လိုက်ရ230တန်ရင်စကမ်းမှာအင်းအား210ထားပြီးတန်ရင် area မှာ A က30ဝင်းချင်း7ဝင်းခြံကြောင့်မြစ်ကြီးနားဗမောကားလမ်းပြီးကျွန်းတော်ခြေရွာအနီးမှတည်ရှိပြီးမြို့သိစ်ခြေရွာအုပ်စုဒေါ်ဖုံးရမြို့နယ်ခွဲမှာပါဝင်ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြို့နယ်ပေါင်း80ကိုစစ်ကောင်းစီကဖုန်းနဲ့အင်တာနက်လိုင်းများဖြတ်တောက်ထားတဲ့သတင်းကိုတင်ဆက်ပေးပါမယ် တိုက်ပွဲတွေဖြစ်ပွားနေတဲ့ဒေတာတွေမှာဆက်သွေးရည်နဲ့သတင်းတွေကိုအဆက်ပြတ်အောင်ကြိုးစားနေတဲ့စစ်ကောင်စီဟာအင်တာနက်နဲ့ဖုန်းလိုင်းတွေဖြတ်တောက်ထားတာနိုင်ငံတော်မျိုးနွယ်ပေါင်း80ရှိလာပြီလို့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်လှုံ့ရှားမှုအတန်အဖွဲရဲ့အချက်လက်တွေအရသိရပါဗျ။မြန်မာပြည်ရဲ့နေအအနှံမှာတိုက်ပွဲတွေပြင်းထန်လာတာနဲ့အမျှ စိတ်ကောင်စီကဖြက်လေဖြက်ဖြူဟာကိုကျင့်သုံးပြီးဒေါလန်ရီတက်ဖွဲ့တွေကိုတိုက်ခိုက်ဖို့စုံစမ်းနေပါတယ်။တချို့ဒေတာတွေကတော့အာနာသိမ့်ပြီးမကြခင်ကလေးကအင်တာနက်ဖုန်းလိုင်းတွေဖြတ်တောက်ထားခဲ့ပြီးဇိုင်းတိုင်းတွေကကောလင်းနဲ့ကချင်းပြည်နယ်ရှမ်းမြောက်ရခိုင်စတဲ့နေရာကမြို့နယ်တွေကတော့2023ခုနှစ်ကပိုင်းနဲ့2024ခုနှစ်နှစ်အစပိုင်းမှာစတင်ဖြတ်တောက်ခံခဲ့ရတယ်လို့အတန်အဖွဲရဲ့ဒါရိုက်တာကပြောပါတယ်။ ကျမတို့မှတ်တမ်းတင်ထားသလောက်ဆိုရင်2024ဖေဖော်ဝါရီအထိကိုမျိုးနယ်ပေါင်း80မျိုးပါအင်တာနက်နဲ့ဖုန်းလိုင်းဖြတ်တောက်ခံထားရပါတယ်ဒီနှစ်ထဲမှာတည်တည်တတတွောလာတာဆိုရင်ရခိုင်ကမျိုးနယ်တွေတော်တော်များများတွောလာတယ်ကချင်လဲတွောလာတယ်မကက2023အထိဆိုအင်တာနက်ဖြတ်တောက်ခံထားရတာ60ကျော်ပဲကျမတို့စုဆောင်းတွေ့ရှိရတယ်ဒါပေမဲ့ဒီနှစ်ထဲမှာတော့80အထိကိုပိုပြီးတည်တည်တတတွောလာတာရှိတယ်မကကအထိတည်တည်တတဖြတ်တောက်ခံထားရတာဇိုင်း28မျိုးနယ် ချင်းပြင်းနဲ့ကရင်ပြည်နယ်ပြည်တော့မကွေးအဲ့ဒီနေရာတွေဖြတ်တောက်ခံထားရရပေါ့ဒီနေ့ထဲမှာသက္ကိုင်းဒေတာကချင်းဒေတာတွေတိုးလာတာရှိပါတယ်ဟုတ်ပြောပါတယ်။ဒါအပြင်ရခိုင်ပြည်နယ်ကမြောက်ဦးမောင်းတော့မင်းပြစတဲ့မြောက်ပိုင်းမြို့နယ်တွေទីမြို့တော်စစ်တွေကိုလည်းဖေဖဝါရီ၁8ရက်ကစလို့ဖုန်းလိုင်းတာမကပဲအင်တာနက်နဲ့ Wi-Fi အင်တာနက်တွေပါဖြတ်တောက်ထားပါတယ်။၃၀မိနစ်ကွန်စင့်စင်ရဲ့နောက်ပိုင်းရှမ်းပြည်မြောက်ပိုင်းဒေတာတွေမှာဆိုရင်အခုချိန်ထိဖုန်းနဲ့အင်တာနက်လိုင်းတွေဖြတ်တောက်ခံထားရဆဲဖြစ်ပါတယ်။ဖုန်းလိုင်းနဲ့အင်တာနက် ချက်တော့ခန့်ထားရတဲ့ data တွေမှာ data ရင်းတည်င်းစီစင်းမှုရှင်းတဲ့နေပြီးပြည်သူတွေရဲ့အရေးမော်ကိစ္စရက်တွေအတွက်အခက်အခဲတွေကြုံတွေ့နေရတယ်လို့ရှမ်းပြည်မြောက်ပိုင်းလာရှိုး data ကန်တူကပြောပါရယ်။လာရှိုးဆိုရင်လာရှိုးရဲ့မြို့ပြင်ပလောက်ဆိုရင်ဖုန်းလိုင်းတွေမရတော့တဲ့အချိန်နေအဲ့ဒီလိုမျိုးတွေကြုံနေရတယ်။တခြားဒိတ်နေတို့ကုတ်ခိုင်တို့ပြီးရနယ်မသူတို့ဘက်မှာဆိုရင်ဖုန်းလိုင်းတွေမရဘူးပေါ့တော်တော်ကိုမရတာ။ သိသိထားတဲ့မျိုးတွေဆိုရင်ဖုန်းလိုင်းရောအင်တာနက်လိုင်းရောမရဘူးပေါ့အဲ့လိုဖြစ်နေတယ်။အဆက်တွေကလုံးဝပြတ်တောက်နေတယ်။အေးပေါ်အချိန်လေးမှဆိုရင်တော့ကားဆီအရင်းနဲ့စားပိစားယူစနစ်နဲ့လုပ်နေရတယ်။ဒါကလေနောက်ပိုင်းလုံးကြုံရေးအရာနဲ့နေစိတ်ဘူးရတယ်အရေးကြီးတဲ့စာမျိုးတွေတော့ထည့်လို့မရဘူးပေါ့ဟုပြောပါရယ်။ နေနေကြောကြအင်တာနက်နဲ့ဖုန်းလိုင်းတွေပြတ်တောက်နေခဲ့ပြီးမကြတဲ့ခင်အချိန်ကမှမင်းတက်မျိုးဘော်မှာဖုန်းလိုင်းတွေပြန်ရခဲ့ပေမယ့်ဂျေးရော်ဘက်မှာတော့ပြတ်တောက်ခံထားရသေးပဲလို့မင်းတက်မျိုးနေပြည်သူအုပ်ချုပ်ရေးအဖွဲ့မှကိုရော်မန်ကပြောပါရတယ်။မင်းတက်မှာတော့အင်တာနက်ပြတ်ထားတာနှစ်နှစ်ကျော်ပြီဗျဖုန်းလိုင်းရတာတိတ်မကြသေးဘူးဒီကြားထဲမှာလည်းပြတ်ထားသေးတယ်ဖုန်းလိုင်းကအခုပြန်ရတယ်ဆိုတာလဲမင်းတက်မျိုးဘော်ကတိုင်းတွေပဲရတော့ဆိုတော့မြို့ဝင်းကျင်လောက်ပဲနည်းနည်းပဲဖုန်းလိုင်းရတယ်ပေါ့တခြားနယ်ဂျေးရော်ဘက်တွေကတော့ဖုန်းလိုင်းရောအင်တာနက်လိုင်းရောမရဘူးဗျ ကျမားရေးစီပါရေးလူမှုရေးကအစပြောဆိုချိန်ဆက်စရာမေးမြန်းတ óa လာစရာတည်င်းအချက်လက်စုံစမ်းစရာကုံစေးနှုံကအစအများကြီးအခက်ခဲတွေရှိတယ်ဟုပြောပါရယ်အင်တာနက်နဲ့ဖုန်းလိုင်းတွေဖြတ်တောက်ခံရတဲ့နောက်ဆက်တွဲအနေနဲ့ဘဏ်လုံငန်းတွေအပါဝင်အင်တာနက်နဲ့လောက်ကိုင်းနေရတဲ့ငွေလွှဲလုံငန်းတွေအွန်လိုင်းဝင်ဆောင်မှုလုံငန်းတွေပါရပ်တန့်လူနီးပါအခြေအနေရောက်ရှိနေပြီလို့အသံအဖွဲကပြောပါရယ် တနင်္ဂနွေလုံးအနေအားဖြင့်အင်တာနက်နဲ့ဖုန်းလိုင်းဖြတ်တောက်ခံထားရမှုအနေနဲ့ကချင်မာ2မြို့နဲ့ကယင်ပြည်နယ်မှာ5မြို့နဲ့ချင်းမာ10မြို့နဲ့စကိုင်းမာ28မြို့နဲ့မကွေးမာ4မြို့နဲ့ပဲခူးမာ1မြို့နဲ့အင်းအော်ရီမာ2မြို့နဲ့မွန်မာ2မြို့နဲ့ရခိုင်မာ18မြို့နဲ့တနင်္သာရီတိုင်းမှာ2မြို့နဲ့ရှမ်းပြည်နယ်တစ်ခုလုံးမှာ9မြို့နဲ့စုစုပေါင်းမြို့နဲ့80ရှိတာဖြစ်တယ်လို့သိရှိရပါတယ်။ ဆက်လက်တင <The> ်ဆက်ပေးမယ့်တင်ဆက်ကြောင်းကတော့ထီလေးမြို့နယ်ရေမြက်နေရဲစကမ်းကိုရိုက်ခါဖြတ်တောက်ပြီးပိတ်စို့တိုက်ခိုင်းမှုစစ်ကောင်စီတပ်သားတွေဦးသိမ်းဆောင်တဲ့တင်ကြောင်းကိုတင်ဆက်ပေးပါမယ်။နိုင်ငံတော်ခရိုင်ထီလေးမြို့နယ်အတွင်းရှိရေမြက်နေရဲစကမ်းကိုစိတ်ခါဖြတ်တောက်ပြီးပိတ်စို့တိုက်ခိုင်းမှုကြောင့်စစ်ကောင်စီတပ်သားဆေးဦးကံသိမ်းဆောင်ခဲ့ကြောင်းဝန်ရအီထီလေးတပ်ဖွဲ့မှတခင်ဇော်ကပြောကြားပါဗျာ။ ဇမန်န <committee> ဲ <incarcerated> ့မတ်လ23ရက်ညနေ9နာရီကထီလေးမြို့နယ်ရင်းမြတ်နယ်ရဲစခန်းအတွင်မှကျေးရွာအတွင်သို့ရိုက်ခါရှာရန်ထွက်လာသောစစ်သား7ဦးကဒေါ်လန်ရီရဲဘော်များကအနီးကပ်ပြစ်ခတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား၄ဦးသေဆုံးခဲ့ကြောင်းရင်းရဲစခန်းကို2023ခုနှစ်ဒီဇင်ဘာလ17ရက်မှစတင်ကယနေ့ထိရိုက်ခါဖို့လမ်းကြောင်းများဖျက်တောက်ပိတ်ဆို့ထားကြောင်းသိရပါသည် အဆ so, ိုပါရေမြက်နေရဲစကံကို2023ခုနှစ်ဒီဇင်ဘာလ၄ရက်နေ့မှာစကံသိန်းတိုက်ပွဲဆင်နွေးခဲ့ရာတပတ်ခတ်ခြားမြင့်ခဲ့ပြီးအကျန်းဖက်စစ်ကောင်စီတပ်သားထိကဲ့သိဆုံးမှုများပြားကခံကောမျိုးကြောမျိုးရှိစစ်ကူစစ်ချောင်းအများအပြားရရှိလာခြင်း၄ချောင်းပစ်ကိုအစမတန်အုံပြုတ်ခ ня ခြင်းတို့ကြောင့်စကံသိန်းပိုင်နိုင်ခြင်းမရှိဘဲပြန်လေဆုတ်ခွာခဲ့ရသဖြင့်ရိတ်ခါလန်းချောင်းများဖျက်တောက်ပိတ်ဆို့ထားခဲ့သောဝါယာရီတီနယ်တပ်ဖွဲ့မှတာဝန်ရှိသူတို့အုကဆက်လက်ပြောဆိုပါသည်။ သောဒိုရိုက်ခါလန်ကြောင့်များပိတ်ဆိုဖြတ်တောက်ထားပြီးနောက် February 17ရက်မှာဂန်ကောမျိုးခန့်လိုက်ရ90မှာရေမျက်နှာရေစကန်တို့စစ်ကိုရရှိလာတဲ့တယေမှုအေမင်၎င်းရဲ့ PA စေမှုသုံးဦးကိုပျောက်ကြားစနစ်ဖြင့်ပြစ်ခတ်ရှင်းလင်းနိုင်ကြသော2024ဇန်နဝါရီ28ရက်နေ့အချိန်မှာလဲရေမျက်နှာရေစကန်နဲ့ကို40မှာမှပြစ်ခတ်တိုက်ခတ်ခဲ့သောအလားတူ2024 February 10ရက်ည9နာရီအချိန်မှာရေမျက်နှာရေစကန်မှာမြောက်ဖက်ကိုရိတ်ခတ်ဆင်းလာတဲ့အကျန်းဖက်စက်သားရဲများကို နဲ့ငယ်များဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ကြသောသိရပါဗယ်မလနေရကလည်းကျောမြိုအနီရှိကပါဆာ23အတက်တွေမှာရင်းမြတ်ကြီးရဲ့စကံကိုရိတ်ခါပို့လာတဲ့စစ်ကြောင်းကိုလက်နက်ကြီးဖြင့်ဖြတ်တောက်တိုက်ခိုက်ခဲ့ပြီးရင်းတိုက်ခိုက်မှုအတိုင်စစ်ကောင်စီတပ်သား70ခန့်တိစုံသည့်အထိပိတ်ဆို့တိုက်ခိုက်နိုင်ခဲ့ကြောင်းသိရပါဗယ်အဆိုပါတိုက်ခိုက်မှုများကိုဂန်ကောခိုင်တိုင်ရင်25တိုင်ရင်26တိုင်ရင်27 바이아이트닐의세포모양마마แตกခိုက်ခြင်းဖြစ်ပြီး돌란이แตกဖွဲ့ဝင်များအထိကိုင်းမရှိအောင်မြင်စွာแตกခိုက်နိုင်ခဲ့ကြောင်းသိရှိရပါသည်